Ivory Coast Anabani ha, Natasakone, Natasaku ne, Dwayne Murima, Pansi Yami Kede, Tinkui, Chet, Jehun, Tongtang, O, Meshla, Tongyaniga, Mishu, Chessi Kebare, Anabani, Edisine Murima, Tinkui, Chet, Jehunigo, Pansi Yami Keda, Chetalo, Lunase, Kangule, Pansi Nangebare, Tinkui Chetia, Gababoma, Manko, Kongku, Kang Yamu, and Yazo, no tight, the Wale, Pibare, Coronavirus, Pipop, about La Kevina, the young Nangaha. တင်းခွေချက်တွေရောင်းဝယ်စားတောက်တာကိုလုံးလုံးတတ်မြစ်ပိတ်ပင်လိုက်ပါတယ်မြို့သူတွေဘေးရင်ဆိုင်နေရာတာကြောင့်တဘာဝတော်ရိုင်းထရိတ်ဆန်ထင်းထင်းဆောက်ရှောက်ရင်းနိုင်ငံတကာတမကအICUN စီးရင်ဝင်ဖြစ်တဲ့တင်းခွေချက်တွေဟာတရုတ်နိုင်ငံရဲ့အရှိတောင်အရှာနိုင်ငံအများစုမှာရိုးရာဟင်းလျာစားပွဲအဖြစ်ရှိနေရပါတတော်ရေးရဝင်ကြီးအလန်ရစ်ချက်ဒွန်ဝါဟီကနိုင်ငံတကာမှောက်ခုံကုန်းကူးတဲ့ကိုရက်
ဒီနေ့ကျွန်တော်တို့အနေနဲ့အမေးလိုက်တာတွေနဲ့ဒရိုက်ရှာမျိုးစစ်တွေကိုမောင်းခိုးကုန်ကူးတာတွေကိုတိုက်ဖြတ်လျက်ရှိနေပါတယ်လို့ဖြစ်ဆွပြောဆိုခဲ့ပါတယ်။တင်ခွေချက်တွေရဲ့အခြေခုံဟာတရုတ်နဲ့ဗီယက်နမ်မှာတိုင်းရင်းစီးမှာအသုံးပြုပြီးဈေးကြည့်ပါတယ်။ အရှမာတင်ခွေချက်အခြေခုံတစ်ကီလိုဂရမ်ကိုအမေရိကန်ဒေါ်လာ1000ထိဈေးပေါက်ပါတယ်လို့၎င်းကပြောဆိုခဲ့ပါတယ်။